ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ပထမဦးစွာနှုတ်ခွန်းဆက်တာပါတယ်ခင်ဗျာ။ဓမ္မဒုဒ္ဒဆရာတော်ဒေါက်တာအရှင်စေကိနားရဲ့စကားအတတ်ပညာဆိုတဲ့သင်တန်းစီစဉ်တစ်ခုကိုရှင်းကူးပြီးတော့တင်ဆက်ပေးလည်ရှိနေပါတယ်။ကျွန်တော်တို့တွေနေ့စဉ်နေ့စဉ်စကားပြောဆိုမှုတွေမှာကျွန်တော်အသိရှိလိုက်နာပြီးသတိထားတဲ့အချက်လက်တွေတော်တော်များများပါဝင်နေပါတယ်။အဲ့ဒီအချက်လက်တွေဟာတစ်ခါတည်းမှာကျွန်တော်အနေနဲ့အရေးကြီးတယ်လို့မထင်ရပေမဲ့တကယ်တမ်းမှာအရေးကြီးနေတာကိုကျွန်တော်တို့မျက်မြင်ကိုယ်တွေ့ကြရမှာပါ။အဲ့တော့ကျွန်တော်တို့ပြန်လည်ပြီးတော့စဉ်းစားကြည့်မယ်ဆိုရင်ကျွန်တော်နေ့စဉ်နေ့စဉ်ပြောဆိုချရတဲ့စကားပြောဆိုမှုတွေမှာတခါတည်းရင်ကိုယ့်ရဲ့စိတ်ထဲကအတိုင်းပြောလိုက်မိတာမျိုးတခါတည်းရင်စိတ်ထဲကမပါတော့လဲပြောရတာမျိုးတခါတည်းမှာကိုယ်ကြီးမှန်းထားတဲ့အတိုင်းကိုယ့်ရဲ့ပြောချချက်ဟာမပေါက်ရောက်တာမျိုးစသဖြင့်တော်တော်များများအခက်အခဲတွေကျွန်တော်တို့ကြုံတွေ့ရတတ်ပါတယ်။ဒါကြောင့်အဲ့လိုအခက်အခဲတွေအဲ့လိုပြောဆိုမှုတွေကိုအစဉ်ပြေတဲ့နည်းလမ်းတွေနဲ့ကျွန်တော်တို့ဘယ်လိုမျိုးပြောဆိုချရမလဲဆိုတာတွေကိုစကားအတတ်ပညာဆိုတဲ့သင်တန်းစီစဉ်မှာပါဝင်ပြီးတော့ဆွေးနွေးခွင့်ရမှာဖြစ်ပါတယ်။ဒီနေ့မှလည်းပဲဆရာတော်နဲ့အတူပါဝင်ပြီးတော့ဆွေးနွေးကြမယ်တင်နန်းသားတင်နန်းသူတွေကသူတို့ရဲ့အကြောင်းအရာတွေကိုဘယ်လိုမျိုးအတူဝေမျှပြီးတော့ပြောဆိုကြမလဲကျွန်တော်တို့အတွက်အသေးသေးတဲ့အကြောင်းအရာတွေဘယ်လိုပါဝင်လာအောင်မလဲဆိုတာကျွန်တော်အတူတူပဲနားထောင်ကြည့်အောင်ပါခင်ဗျာစကားအတတ်ပညာဆိုတာတခြားအတတ်ပညာတွေနဲ့တူတူပါပဲပကြီးဆွဲတာလည်းအတတ်ပညာစကားပြောတာလည်းပကြီးဆွဲတယ်လို့စကားပြောတာလည်းဘောလုံးကန်တယ်လို့စကားပြောတာလည်းပူစီပေါင်းမှုတ်တယ်လို့နဲ့စသည်အားဖြင့်တခါတလေကြတော့ပောက်ကွဲဖို့မသိတဲ့ဟာမျိုးကိုကိုသွားပြီးတော့လေထပ်ထိုးမှပောက်ကွဲသွားလို့ပျက်စီးတာတွေလည်းရှိတယ်။အဲ့ဒါလိုမျိုးကြတော့လေထိုးတဲ့မထိုးတဲ့ကစကားကဒီလိုပဲပြောတဲ့မပြောတဲ့ကအဲ့လိုလည်းရှိတယ်။တခါတလေလေထိုးလိုက်တာကထိုးတဲ့လောက်ထိုးလို့မပောက်ကွဲပေမဲ့ဆန့်ကျင်ဘက်အလေးတစ်ချောင်းထည့်လိုက်လို့ဆူးလေးတစ်ခုဆူးလိုက်လို့ပူစီပေါင်းပောက်ကွဲသွားတာတွေလည်းရှိတယ်။ဒီဥပမာလေးနဲ့ချင့်ကျင်ပြီးတော့စကားပြောကြစီခြင်းနဲ့ပေါ့အော်ဒီဘေးတော့မေးချင်ပါတယ်ခင်ဗျာဒီဘေးတော့အခု presentation အဲ့လုတ်တဲ့အချိန်တွေမျိုးမှာစကားမှားသွားလို့ပဲဖြစ်ဖြစ်ဟိုချက်ချင်းဒုံးနီရက်ပြစ်လိုက်တင်ပါလားပြန်ပြီးအဖက်ဆယ်ကိုစူးစမ်းတင်ပါလားခင်ဗျာအဲ့ဒါ edit ရန်လုတ်တယ်လောက်မေးနေတာမေးဟဲ့တချို့နေရာမျိုးတွေကြာလို့ရှိရင်ဟိုသူကြီးမကြိုက်တဲ့မိကွန်မျိုးတွေမေးမိလိုက်လို့ရှိရင်သူတို့စိတ်ကွက်သွားမှလည်းကြောက်မိပါတယ်အဲ့လိုမျိုးဟာမျိုးကြာလို့ရှိရင်စကားကိုဒုံးနီဖြတ်ချလိုက်လို့ရှိရင်သူတို့အနေနဲ့အော်တပည့်တော်တို့ပေါ့ဘယ်လိုမျိုးထင်မြင်နိုင်ပါလဲခင်ဗျာတကယ်လို့တကယ်ပဲတပည့်တော်တို့ကအဲ့ရမှားသွားတာကိုပြန်ပြီးတော့အဖက်ဆက်ပြီးပြောလိုက်လို့ရှိရင်လေသူတို့လက်ခံနိုင်တယ်လို့ပြောတင်ပါလားခင်ဗျာကဲဟုတ်ပြီအေးဒါဒါမေးကုန်လည်းအရေးကြီးတယ်ဒါအဲ့လိုမေးတဲ့သူလားအင်တာဗျူးတွေပါနေမေးတဲ့သူတပည့်တော်က prisoner အတခေါဝင်တဲ့အသစ်ပါဩအေးဟုတ်ပြီဘုံမလို့အတက်ပညာမတက်သေးသမျှဘယ်အလုံးမှလုံလို့ရတော့အစင်ချောမှာမဟုတ်အတက်ပညာသာတက်သိသွားရင်ဘယ်အလုပ်ဖြစ်ဖြစ်အဆင်ပြေတယ်အဲ့တော့သားတို့လိုပုံကိုယ်တွေဘသူဖြစ်ဖြစ်စကားပြောတဲ့အခါမှာအဆင်ပြေတာနဲ့မပြေတာနဲ့ဆိုမပြေတာများကြတယ်မပြေတာများကြတယ်အဲ့တော့အတက်ပညာကိုစကားဆိုရင်လည်းစကားအတက်ပညာကိုတက်သိအောင်ကြိုးစားမှာပေါ့အခုဒါကြောင့်မို့ဒီသင်္นานမျိုးဖွင့်တယ်လို့ပြောရမှာပေါ့ဒီတော့မတက်သေးဘူးဖေဟာမသိသေးဘူးဖေဟာဒီသင်္นานမျိုးလည်းမရှိဘူးဖေဟာဆိုတပြည့်တော်တို့ဒီအလုပ်မျိုးတက်တလုံးလုံးမစားတော့ဘူးလားဖြစ်သွားမယ်လေမဟုတ်လောက်တာလောက်စားလောက်စားလို့ရကြုံလာတဲ့အတွေ့အကြုံပေါ်မူတည်ပြီးတော့ဟောငါဒီလိုဖြစ်သွားရင်နောက်ဒီလိုမဖြစ်အောင်ပြောမယ်ဒီလိုဖြစ်သွားရင်ဒုံးဒီရလိုက်တာဘလို့အကျိုးဆက်ဖြစ်တယ်လေဒီလိုဖြစ်သွားတာကိုငါလိုက်ဖာရင်ဖာရင်ဖာရင်နဲ့ဖာဖြစ်ကုန်မလားစကားတွေကအကုန်လုံးအကောင်းကိုတစ်ချက်မှမရှိတော့ဘူးလားအဲ့ဒါလိုမျိုးကိုအတွေ့အကြုံတွေရှိတာနေအဲ့ဒီပေါ်မှာမူတည်ပြီးတော့မှဟိုတားကိုတိုင်းတိတာမျိုးတိလာပါလိမ့်။ဒါပေမဲ့ဒီမေးခွန်းကိုဖုံဖုံကဖြေတဲ့အနေနဲ့ဆိုရင်ဖုံဖုံအနေနဲ့ကတော့အဲ့လိုစကားကိုဒုံးတိဖြတ်ခဲ့ရတဲ့အခြေအနေမျိုးလည်းမရောက်ဘူး။မရောက်ဘူးပေါ့။ဒါပေမဲ့ခုနကသင်နန်းပို့လို့ဒါဆိုတော့ဖုံဖုံဖြတ်ချရတာ။နောက်တော့စကားကိုတစ်ခုမှားသွားလို့တစ်ခုဖားတစ်ခုမှားသွားလို့တစ်ခုထေးတစ်ခုမှားသွားလို့တစ်ခုကာဆိုတာမျိုးလည်းမလုပ်ခဲ့ဘူး။ဆိုပေမဲ့လို့ဒီလိုနှစ်ခုပဲဟာကောင်းတယ်လေလို့ဖြစ်လာတယ်။ဟိုလွယ်လွယ်အဖြေကတော့တကယ်ကြုံနေတဲ့သူရဲ့အခြေအနေပေါ်ဆုံးဖြတ်ချက်ချတတ်တာကအဓိကပါပဲ။စကားပြောတဲ့အခါမှာကိုယ်စကားရှိတယ်။နားထောင်တဲ့သူရှိတယ်။ကိုယ်ရှိတယ်။ကိုယ်နဲ့သူနဲ့ကြားမှာစကားလေးရဆက်သွယ်တာ။အဲစကားလေးရဆက်သွယ်တဲ့အခါစကားမှားသွားရင်သူ့မျက်နှာရိပ်မျက်နှာကဲကိုယ်သိတယ်။မလွန်မေ့စေနဲ့ပေါ့
လွန်သွားရင်တော့ဘယ်လိုလုပ်လို့မှမရဘူးတဲ့အဲ့ဒီမလွန်အောင်ပြောတတ်တာလေးကိုတော့စူးစမ်းစီခြင်းလေလွန်သွားပြီးရင်တော့ရှေ့လူကြီးသူမတွေပြောသလိုစကားလွန်ရင်နှုတ်လို့တော့မရဘူးရရပါပါထေးထေးဘယ်လိုမှမရတော့အဲ့တော့မလွန်အောင်ဘာတော့ဟိုပြင်ဆင်တဲ့အချင်းရှင်တော့ပြင်ဆင်ပေးပေါ့ဘယ်သူ့ကိုမေးမလဲစောတော့ဟိုတနေ့တော့သူမေးသလိုပဲဘယ်သူ့ကိုမေးမလဲဘာကြောင့်မေးမလဲ အဲ့ကြတော့ဘယ်လိုစောစောကဖုံးဖုံးပြောတာပါဇက်မဟာခင်စိတ်ကအကုန်လုံးပါဖေ။ပြောကျင့်တာပေါ့။အဲအဲ့ဒါလိုမျိုးနောက်ကိုပြောတဲ့အခါမှာကိုကမေးတဲ့သူဆိုရင်ဖြေတဲ့သူကကိုနောက်လိုက်အောင်မေးနိုင်ရတယ်။ကိုနောက်လိုက်အောင်မေးနိုင်ရတယ်။မေးတဲ့သူဖြေပြီးတော့ဖြေတဲ့သူနောက်လိုက်သွားရင်အဲအဲ့ဒါလည်းအဆင်မပြေဘူး။အတန်းပြတန်မတတ်ဘူးပေါ့။တခါလေမေးတဲ့သူနဲ့ဖြေတဲ့သူနဲ့ဟာတချို့အင်
ตัวนี้ไม่ได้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 
mimin bula guna dulu. Mimin bula. Oh dulu doa, dulu leo doa tak kongsi nama lah. Dulu teri doa, tu betul aku dulu doa lah. Cerau di belakang, tu begus sore, cerau di belakang, tu begus sore, soin soin leya roju ini, bimana boleh. Tu so indah view ni mah tu ini ada elomio. Pemu inga pohari pohri ya noah leh siro. Elu zongkan ni noah nak kongsi doa. Ha pu pu elu malu ni doa, pu mau nama ni ada, doa mau nama ni ada. Elu so di nyapa ka kong bebet ha. Bebek aku, nyampe tak suruh mau suruh, tuah, kena kena apa? Aduh, ku berjibe, ku suai biro, itu lumiu suruh segera biro jadi, na thong ada, nyale, naga jan naga nuakan dulu, pih ni lah boleh, aduh, ku maybe suai, tu lekhanai namiu me, pih bi suai na tu lekhanai namiu, pih bi lu, elu pih si jine. Nombor yang terendah juga kubah kaji, pilih dua le, kubah kaji pilih yang adi nyal lepung bau tu ada. Tapi le mekong ni ni soi no, ko sekarang mah awang ni, soi le sini le biu cipu. Tercuma mah doang ya, biang le, tercuma mah doang ya, xiang bi, ada lumiu le ni lupa cie, dah lo, dia dah biang garo, cing bi ame bo mudi barai, tegal le tu cing cie ame bo ni. แค่นั้นแหละเสียงยาดีกว่ามีก็ทุเลาไม่เจ็บมาเลยเขาดีกว่าเราเนี่ยว่ะเขาเนี่ยมาหูเสียได้มาสั่งได้พูดหน้าว่าเลยเมียจะเสียเอาเนี่ยว่ะเขาอ่ะสุเมียจะรอที่พี่เอามากองอากองพี่เอาเลยเขาชาลุยจะรอที่พี่เอากองพี่เอากองมาพี่เอาบ่อะไรจะเสียงยาดีลุยใจมาจะรอเมียจะแต่อยู่ทบมาจะรอเนาะเขาชาลุยไปกูปูพี่เอาทบมาจะรอเลยอะไรจะเสียงยาดีสกับพี่ว่าที่ สิ่งที่ให้ดังเปลี่ยนลุ่มยาวกว่าฮันซองเปลี่ยนมาบ่อยแต่ตามมีคนบอกเออฮันซองเปลี่ยนแต่เขาไม่คนเลยก้องเลยเดี๋ยวจะอย่างที่คุณดีจะเว็บว่าชาบยาไหนลีดองเชียนลีดองเชียดองเชียนเชียดองเชียดองเชียนเชียดองปัจจัยเรียนมีเงินไม่ดูหรอกเงินไม่ดูหรอกคุณดีตาเปลี่ยนตัวเดียวสักอาวุธผมมันว่าชาบยาบีหรอก มีเงินมาดูของที่เอาสีเปลี่ยนเลยยากเลยเขาเดินเนาะทำไมไม่พมุ่งตบาร์เรก้าไปถ้ากูไปมีเงินมาดูของเปลี่ยนเปลี่ยนยากเลยไปเอาตัวจ้าจ้าเลยพมุ่งตบาร์เรไปเปลี่ยนเก็บไปเอาตัวจ้าเลยเปลี่ยนแล้วแค่มาเลยพี่ Honestly is the best policy ยูตาจีนี่ก้าวต้องมัวตาพี่ดีสวาลีอืม พี่เราเล่าสาวงี้เลยอ่ะพี่แต่แม่พี่เราแต่เช้าเราเล่าหนึ่งมาพี่แต่แม่ไอ้สกาดายพี่เราได้หนาจริงตรงมาพี่ทีนี้พี่เราไอ้พี่เราแข่งด้านนี้เนี่ยตัวดูหรอพี่เราแต่แม่เลี้ยงยาพี่ว่ามาบอกพี่เราเดิมอยู่สิ่งที่เดิมอยู่อะไรพี่ว่ามาเอาเท่ากันนั่นแหละเลี้ยงยาพี่เดิมมาพี่ยูตาตอนนี้ปุ่นเลี้ยงยาพี่เดิมมาพี่
အဲဟုတ်ပြီအဲ့ဒီအမြင်တစ်ချက်ဟုတ်ပြီဒါစိတ်ထားယိုးတယ်ဟုတ်ပြီတင်ပါဗျာအပြောမကောင်းတာတခုပဲစိတ်ထဲကအကောင်းရှိရတာနဲ့အကောင်းတိုင်းပြောရမှာအဲအဲ့လိုပြောပြောတဲ့သဘောလားတင်ပါဗျာဟုတ်ဟုတ်ပြီဟုတ်ပြီခကျန်တဲ့သူတယောက်ပြောဦးမလားလည်းလာဆွေးနွေးကြည့်ပါဗျာ။ဟောဗောစကားပုံလေးတော့ရှိပါသေးတယ်။မူသားမပိုင်လင်္ကာမချောတယ်။အနှဲငယ်တော့ညာထက်တဲ့လူတွေပြောတာ။ तू ကအမှန်ကိုအမှန်တိုင်းပြောရင်လူတွေကတိတ်မကြိုက်တာလည်းများပါတယ်ဗျာ။အဲ့တော့အနှဲငယ်လောက်တော့စကားကိုလှအောင်ပြောတဲ့အခါမှာအနှဲငယ်တော့ပါသွားပါလိမ့်မယ်။ဒီညီပြောသလိုပဲဒီစကားအကောင်မပြောဘူး။ဒါပေမဲ့ तू ကအကောင်စကားပြောမကောင်းတာ။စကားတော့အကောင်ပြောတယ်။ဒါကြောင့်တကယ်တမ်းနားထောင်နေသူကြတော့တဲ့လိုဥပေါကြီးပြောတော့ခါကြတော့လည်းမကြိုက်တာများတယ်ဗျာအဲ့ဒီခါမှာစကားကိုဘလို့လှအောင်ပြောတယ်တွယ်ဝိုင်းပြီးတော့ဘလို့ပြောရင်ကောင်းမလဲဆိုတော့ဗောနော်အဲ့လိုပြောမယ်ဆိုလို့ရှိရင်တော့အဆင်ပြေပါတယ်ဗျာအဲတဲ့လိုကြီးမပြောဘူးဗောဗျာဒီဥမာတစ်ကိုကျမကတစ်ဖြစ်ပါတယ်မပြောဘဲနဲ့နှစ်နောက်ကဆိုရင်အဘာလဲတစ်များဖြစ်နေမလားနေမလားမလားဆိုတာလေးအဲ့လိုမျိုးလေးဗောဟိုနားဝင်အောင်ပြောမယ်ဆိုရင်တော့အဆင်ပြေမယ်လို့ဆွေးနွေးကြည့်ရပါဗျာစိတ်ထဲရှိတဲ့အတိုင်းပြောတာမကောင်းဘူးဗောစိတ်ထဲရှိတဲ့အတိုင်းကိုပဲပြောပါဒါပေမဲ့နားဝင်အောင်လှအောင်ပြောတာကောင်းပါတယ်ဗျာတေတို့ဥပောက်ကြီးပြောတဲ့အခါကျတော့လေတချို့တွေလက်မခံဘူးဗျာဒါတွေလည်းရှိပါတယ်ဗျာဟုတ်ပြီဟုတ်ပြီကနော်တရတပည့်တော်ဆင်းရဲခွင့်ပြုပါဗျာတပည့်တော်ကတော့စကားပြောခြင်းအတတ်ပညာမှာရိုးသားတာမကောင်းလို့ထင်ပါတယ်ဗျာโอ้ my ဗုဒ္ဓအခုစိတ်ထဲမှာအရန်ပျော်နေဗျာတငယ်ချင်းတယောက်ကအရန်ဝမ်းနေနေတဲ့အချိန်မှာ तू ကတူဝမ်းနေတဲ့အကြောင်းတပည့်တော်လာပြောမယ်ဗျာအဲ့ခါကျတပည့်တော်ကဟာငါ့ငါ့ကိုမပြောနဲ့ငါစိတ်ထဲမှာဝမ်းနေဆိုရဲကောင်းမလေးဖြစ်ရမယ်ဟုတ်တယ်မလားဖုံးမပထမတငယ်ချင်းတယောက်ဆိုတော့ယောက်ျားလေးလိုမြင်လိုက်တယ်ပြီးတော့မှနေဆိုတော့ဟာငါမားပြီဗောငါသားဆက်ဗျာဒီအချိန်မှာငါ့ကိုလာမပြောနဲ့ငါစိတ်ထဲမှာပျော်ရွှင်နေရင်ငဝမ်းနေတာကိုလာမပြောနဲ့လို့သူ့ကိုပြောတင်တာဒါမှမဟုတ်သူနဲ့ထက်သူမယိုးသားပဲနဲ့ခံစားပြီးတော့အေးဟဲငါစိတ်မကောင်းပါဘူးနင်းနဲ့ထက်သူဝင်နေပါသေးလို့ပြောတင်လာအဲ့လိုမျိုးပါဗျာစကားပြောခြင်းတတ်ပညာမှာတော့ယိုးသားတာအဆင်မပြေဘူးလို့ထင်ပါတယ်ဗျာစကားကိုတစားဆင်ပြီးတော့တစ်ဖက်လူနားဝင်အောင်ပြောတင်တယ်လို့ထင်ပါတယ်ဗျာအပြောကတော့ရွှေမန်းဟုတ်ပြီကဲထိုင်ပြောပေးမယ်အဲဟိုသမီးပေးလိုက်ပါမိုက်လေးပေးလိုက်ဟုတ်လိန်ညာပြီးတော့လည်းမပြောတင်လို့ထင်ပါတယ်ဘုံဘုံဟိုဘာဖြစ်လို့လဲဆိုလိန်ညာပြီးပြောရင်လည်းပေါ့မှာပါပဲဟိုစိတ်ထဲမှာပါပဲပြောတဲ့အကြောင်းအရာပဲဖြစ်စီလှုပ်ကြံပြီးပြောတဲ့ဟိုအကြောင်းအရာပဲဖြစ်စီပေါ့နော်ဟိုတစ်ချိန်မှာတော့ပေါ်မယ်လို့ထင်ပါတယ်ဘုံဘုံဟိုပြီးတော့ဟိုတပည့်တော်ဟိုဟောတဲ့ဘုံဘုံတော့တပည့်တော်မသိတော့ပါဘူးကောင်းပါတယ်နာမည်မထည့်နဲ့နာမည်တပည့်တော်ဟိုတရားတော်နာမည်ပါဘူးစကားတွေနာမည်မထည့်ရဘူးနော်ဘိုင်းနိုင်မထည့်ရဘူးဟိုဒါနဲ့တပည့်တော်အဲ့ဘုံဘုံတော့ဟိုမှတ်မိပါရဲ့အဲတော့တော်ပြီဒါနဲ့ဟိုအဲ့တရားလေးနာမည်ပါဘုံဘုံဟိုစကားတို့ဤဆွမ်းမှာဟိုအဲ့ထဲမှာပေါ့နော်ဟိုအနှစ်ချုပ်မှာပါပါတယ်ဘုံဘုံဟိုစကားထဲမှာပြောအကောင်းဆုံးကမြတ်စွာဘုရားလို့ပြောပါတယ်ဘုံဘုံဟိုဘယ်လိုပြောလဲဆိုတော့မြတ်စွာဘုရားဟောပါတယ်ပေါ့နော်ဟိုမှန်ကန်၍အကျိုးရှိသောစကားကိုဟိုအချိန်အခါကြည့်၍မေတ္တာဖြင့်လူညံ့တိမ်ဝိစာပြောဆိုရာဤလို့ပြောပါတယ်ဘုံဘုံအဲ့တော့ဟိုဝိညာဉ်အသိဉာဏ်လို့ထင်ပါတယ်တပည့်တော်အဆိုးရရဟန်းနေကြတော့မနှူးညံ့ဘူးဖေဟာဒါပေမဲ့ပုံမဟိုအကယ်၍ပေါ့နော်အဲ့ဒီငါးချက်ထဲမှာအကြောင်းအရာလည်းမှန်မယ်အကယ်၍နားထောင်နေသူကဟိုအကယ်၍ဟိုပြောတဲ့သူကအကျိုးရှိမယ်သူမဟုတ်ရင်လည်းနားထောင်နေသူကအကျိုးရှိမယ်ဆိုရင်ဟိုနောက်ဆုံးမှာပေါ့နော်အပြောမကောင်းတော့လဲတစ်ချိန်ချိန်မှာတော့နားလေတာမယ်လို့တပည့်ကထင်ပါရဲ့ပုံမဒါပေမဲ့အဲ့ဒီနှစ်ချက်ကတော့အရေးကြီးမယ်လို့တပည့်ကထင်ပါတယ်မှန်လည်းမှန်ပါမယ်ဟိုအဲ့ပြောတဲ့သူနှစ်ယောက်ထဲကတဦးတစ်ယောက်ကလည်းအကျိုးရှိရပါမယ်သူမဟုတ်ရင်လည်းဟိုပြောတယ်ပေါ့နော်ဟိုဟိုဥမာတတရလူပေါ့နော်အကယ်ဥတီဗီပြောတဲ့အကြောင်းအရာအကျိုးရှိမယ်ဆိုရင်ဟိုလူတွေကတနေ့တစ်ချိန်ချင်းတော့နားလည်လာမယ်လို့တပည့်တော်ထင်ပါတယ်ဘုံအခုလွန်လွတ်စေတော့ဈေးရောက်မကောင်းလို့အရင်ပြုတ်တော့ဟုတ်ပြီသမီးကျေးဇူးပဲဟုတ်ပြီဘုံနောက်စရင်ရောင်းကောင်းလာမယ်လို့ထင်ပါတယ်ဟုတ်ပါဘူးပို့ယုံပါပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်ဟုတ်ပါတယ်ကဲဘယ်သူရှိသေးတော့ဘယ်သူပြောမလဲແລະဟိုဘီဟိုတန်းပေးလိုက်ပါဟိုဘီဟာလေတပည့်တော်ဟိုအကိုကြီးပြောတဲ့စကားကိုပဲပြန်သွားလိုက်ပါမယ်အေးသွားပေးပါဟုတ်တယ်ဖုန်းနဲ့လိုက်ခဲ့ပါမယ်ဟောပေါ့နော်သူ့နေရအမေကအကောင်းပြောတယ်ဒါပေမဲ့အပြောမကောင်းအဲ့တော့ဈေးရောက်မကောင်းလို့ထင်တယ်ပေါ့နော်အဲ့တော့အကောင်းတော့ပြောလိုက်ပါဥပမာပေါ့အာလူးကတ
bau ni dah cian. Arau mak kong lain ada. Arau tu mian tak baru. Akang no biola. Amai dia luar bau ni dah macam ni. Aduh biola macam. Amai dia luar bau ni dah di bawah cian mah. Tapi mah dah libi dah di bawah cian tau macam no. Amai salu ya baru. Cuma zile shop iba me. Aduh mesti tu mian. Aduh biola makang no buat. อ๋อเบี้ยวก้าวมุมมุมเสด็จนาฬิกาเบี้ยวอะไรมีอยู่ในเช่นเบี้ยอะไรอย่างปูก้าวมาแล้วอะไรตัวมีอะไรเลี้ยมขู่เขาไม่ได้ใช้ปูเลยใช้เสียไปใจยุ่งใจมีอยู่ไหมอย่าได้ตาเสียเบี้ยวเสียเบี้ยวอ่ะอ๋อเบี้ยวเดี๋ยววิโรอะไรมีอยู่พิเศษเจนนะพิเศษเจนนะว่าสติกาอ่ะเบี้ยวก้าวมุมมุมเสด็จนาฬิกาเบี้ยวเราเบี้ยวเจนนะอ๋อเบี้ยวเบี้ยวเดี๋ยวเอาไปถ้าวิโรอะไรมีอยู่พิเศษเจนนะพิเศษเจนนะว่าสติกาอ
ဒါမှမဟုတ်လို့ဒီစကားဝိုင်းကိုဆွေးနွေးပြီးတော့အနိုင်ပြောကြမယ်ဆိုရင်တော့ဟိုအဖြေကတော့ကို့အဖြေနဲ့ကို့မှန်းနေကြတာပဲလေကို့အဖြေနဲ့ကို့မှန်းနေကြဖျားရှင်ကိုရောမြတ်ကြီးရဲ့ဂုံတော်နေထဲမှာသူကတ္တဂုံတော်ဆိုတာရှိတယ်သူကတ္တဘောဒါတွင်နဲ့သူကတ္တလို့ရှိပါတယ်အဲ့ဒါတွင်ကနေတာဝင်းမှုဖြစ်သွားရင်သူကတ္တလို့ဖြစ်ပါတယ်အဓိပ္ပာယ်ဒီအများကြီးကျယ်ဝန်းပါတယ် ဒါတွေကနေပြီးတော့တာဝင်းမှုဖြစ်သွားတဲ့သူကတော်ရဲ့ဂုံဘုတ်ကစကားကောင်းကိုအပြောကောင်းတယ်လို့ဟိုလူရင်းတူရှင်ဘာသာပြန်လို့ရပါဘုရားရှင်ကိုရောမြတ်ကြီးကအကောင်းလဲပြောတယ်အပြောလဲကောင်းတယ်အပြောလဲကောင်းတယ်ဆိုတဲ့နေရာမှာဝိနည်းသိက္ခာဘုတ်အပြစ်ရှိလို့ပြောเสียရှိရင်ဒါမှမဟုတ်ရင်စကားလုံးမှာမှာထန်ထန်နဲ့ပြောเสียရှိ မောကပုရိသဆိုတဲ့စကားအထိဟိုတစ်ဖက်သားမခံနိုင်လောက်အောင်အထိပြောပါတယ်စကားလုံးကြမ်းတယ်ပေါ့စကားလုံးကြမ်းတဲ့ခါမှာအပြောလဲဟိုလိုမျိုးမဟုတ်ပေမဲ့လို့ကြမ်းတဲ့စရင်နဲ့သွင်းရမှာပေါ့အဲ့လိုပြောပါတယ်ပြောတာရဲ့အကျိုးပေးပါလားမလဲပေါ့အဲ့ဒီအကျိုးပေးကိုရအောင်ပြောတတ်ဆိုတတ်တော်မူတဲ့ဂုံပြည့်စုံပါတယ်အဲ့တော့အဖြေကခုနပြောသလိုပြောရင်တော့ အမေလုပ်တဲ့သူပဲဖြစ်ဘသူပဲဖြစ်ဖြစ်အကောင်းလဲပြောတတ်မယ်အပြောလဲကောင်းတယ်ဆိုရင်အကုန်လုံးလက်ခံနိုင်တာပေါ့အဲ့တော့အဲ့လိုဆိုရင်ဟန်ဆောင်ပြီးပြောရမလားလို့သားအမြင်ဟာအပြောကောင်းအောင်ကြိုးစားမယ်ဆိုတာပျောက်သွားတယ်ယူသားမှုဆိုတာမကောင်းပါဘူးဖျားလို့ပြောပြရင်ယူသားမှုကိုဖျက်ဆီးရရောက်သွားတယ်ဘာလို့ဆိုကိုယ့်အတတ်ပညာကအားနေတာကိုယ့်အတတ်ပညာအားနေတာအဲ့ဒါလိုပဲဒီအကြောင်းအရာမှာ အဖက်ဖက်ကမြင်ကွင်းနေမျိုးစုံမြင်ပြီးတော့မှအဖြေကတော့စကားကောင်းကိုအပြောကောင်းနေစိတ်ထားကောင်းရင်စကားကောင်းထွက်ပြီးတော့အပြောကောင်းတာကတော့အတတ်ပညာပါပဲအဲ့လိုအတတ်ပညာကိုတက်လဲတက်သိလဲသိအောင်ဖြစ်စေခြင်းလို့ဒီလိုသင်တန်းမျိုးလေးပြောပေးတာပါအမေနားထောင်နေလောက်ပါပါစကားအတတ်ပညာနဲ့ပတ်သက်လို့လေ့လာလိုက်စားရင်ဒီအတတ်ပညာကိုတက်ချင် ဒီအသိပညာကိုသိချင်အလွန်ကျယ်ဝန်းပါတယ်အလွန်ကျယ်ဝန်းတယ်ဘုံမုံတို့မြန်မာနိုင်ငံမှာကစကားပြောနည်းအနေနဲ့စကားကြီးဆယ်ခွန်းလို့ရှိထားတာပေါ့လေဒီဆယ်ခွန်းကိုလေ့လာဒီဆယ်ခွန်းကိုသိရင်ကိုပဲစကားအရာမှာတော်တော်ကိုကျွမ်းကျင်သွားပါဘုံမုံတို့စကားအတတ်ပညာနဲ့နာမည်တက်ပြီးတော့ဒီလိုသင်တန်းပေးတာဒီလိုသင်တန်းပေးတာဟာဘယ်ပေါ်မူတည်တာလဲဆိုတော့ ဘုမနောဘုဒ္ဓဘာသာဝင်ယဟန်တန်ဃာတပါးအနေနဲ့ဘုရားသားအနေနဲ့ဘုရားရှင်ကိုရောမြတ်ဒီစကားပြောတဲ့စနစ်တွေပေါ်မူတည်တာပေါ့အဲ့ဒီစနစ်တွေကလည်းပဲမှန်တာပြောတယ်ဟုတ်တာပြောတယ်အဲအကျိုးရှိတာပြောတယ်အချိန်ကာလကြည့်ပြောတယ်အဲဒါတွေဒါတွေအများကြီးရှိတာပဲအဲ့ဒီအကျိုးရှိတဲ့စကားဒီပင်လေကျန်တဲ့အခြေအနေတွေပေါ်မူတည်ပြီးတော့ပြောရတာတွေလည်းရှိတယ် အဲ့ဒါလို့ဆိုတော့အသိဘက်ကစကားပြောတဲ့အတတ်ပညာကအများကြီးကျယ်ဝန်းသွားတယ်တစ်ဖက်ကပြန်ကြည့်ပြန်ရင်စကားပြောပုံပြောနေရအဲဒီမှာလဲသားတွေပါတယ်ဒီမှာလဲသမီးတွေပါတယ်ကိုတယောက်တည်းပြောတာကတော့အလွန်ရှားပါတယ်နားထောင်တဲ့လူရှိလို့ပြောတာပဲများတယ်လေကိုတယောက်တည်းပြောတာတော့အယူပဲဖြစ်ပုံပါ ဒါမှမဟုတ်ကိုယ့်ကိုယ်စိတ်ကူးနဲ့ကိုယ်တစ်ခုခုလေ့ကျင့်ခြင်းလို့လေ့ကျင့်ပြီးပြောတာမျိုးတွေလည်းရှိတာပေါ့ကိုယ်နဲ့ဘယ်သူနဲ့ပြောမလဲ
ပြောတယ်ဆိုတာကစကားတတ်ပညာမို့လို့ပြောတာကိုမူတည်ပြီးပြောနေတာစကားအပြောမှမဟုတ်ဘူးလောက်တာကိုင်းတာရောကိုနဲ့ဘယ်သူနဲ့ဆက်ဆံပြီးလောက်မလဲဒါမှမဟုတ်တွေးတဲ့အခါမှာရောကိုနဲ့ဘယ်သူနဲ့ဆက်ဆံတာကိုတွေးမလဲလို့ဆက်ဆံတဲ့ဘသူပေါ်မူတည်ပြီးတော့အရာရာပြောင်းလဲသွားတယ်အဲဒါလိုလဲတမျိုးစကားတတ်ပညာအများကြီးကျယ်ဝန်းသွားတယ်အဲနောက်တစ်ခုကလည်းပဲစကားနဲ့ပတ်သက်ရင်စကားစစ်ထိုးတဲ့ဒီပိမျိုးလောက်မလားဂျပန်စကားပြောသလိုလောက်မလားဂျပန်စကားဆိုရင်အမှတ်ရအောင်ပြောတာပေါ့လေဟောပြောပဲလို့လောက်မလားဟောပြောပဲဆိုရင်တော့ကလေးပြောမလားလူကြီးပြောမလားဘယ်အရွယ်ကိုပြောမှလဲအများကြီးအများကြီးကျေဝန်းသွားကိုစကားပြောတာကိုအဖေနဲ့ပြောမှလားကိုတငယ်ချင်းနဲ့ပြောမှလားကိုညီရင်းညီမတွေနဲ့ပြောမှလားကိုရဲ့ကိုရဲ့နဲ့ပြောမှလားညာတယ်အဲ့ဒီပြုံးတာလေးတွေအဲ့ဒီအပြုံးတော့ပဲဖြစ်တယ်နည်းမရည်ရဘူးဒါအဲ့တော့ကိုပြောမဲ့ပုံမှာပြောတဲ့ပုဂ္ဂိုလ်လည်းအရေးကြီးတယ်ပြောတဲ့ပုဂ္ဂိုလ်ပုံမူတည်ပြီးတော့ကိုပြောဖို့ဟန်စကားအတုံးအနှုံးအသံအကုန်ပြောင်းသွားတယ်အကုန်ပြောင်းဖမို့အမေပြောနေကြစကားနဲ့ပြောရင်တော့အမေဖြေသဘောလေးဖြစ်သွားအောင်တတို့သမီးတို့စဉ်းစားပေါ့လူတယောက်ကကိုယ့်မျက်နှာကို6ရက်နဲ့ကန်ရင်ဘာလုပ်မလဲခဲဟုတ်ပြီကာမေဆိုရင်တတ်စစ်တွဲကာမေလို့ပြောတော့ကိုချစ်လို့ကိုတူလေးတူမာလေးကိုကောက်ချီလိုက်ပြီတဲ့ဒါမှမဟုတ်တာအသက်အရွယ်ကြီးလို့အဖိုးဖြစ်တဲ့အခါမှာကိုမျိုးလေးကိုကောက်ချီလိုက်ပြီတဲ့အဲ့ဆိုသူက6ရက်ကလေးနဲ့ဆော့ကစားကန်တဲ့အရွယ်လေးဆိုရင်ကာမလားကန်တာကိုပဲ PD ဖြစ်နေတယ်အဲ့ဒီကန်တာပဲ PD ဖြစ်နေမှာစောစောအဖိုးမျိုးစောစောဦးတွေကအတော်တွေကတူတွေတူမလေးတွေဘလို့ကာမလဲဒီလိုကန်တာကိုကြီးနဲ့နေတာလေအဲ့ဒါမျိုးမကာဘူးဖေဟာပြီးကန်ခံမယ်ဆိုတော့ကိုနဲ့မတည့်တဲ့ခေါင်းကကန်ရောဟုတ်လားကိုနဲ့မတည့်တဲ့ကောင်ကကန်လို့ရတော့ကိုကဘာလုပ်မလဲ။အော်အဲ့လိုကိုကပြန်ကန်ကိုလာကန်လို့ရတော့ပြန်ကန်မှာပဲဆိုရင်တော့ဂိုင်းအဖေကလာကန်ရင်အဖေကလာကန်ရင်ဘယ်လိုလုပ်မလဲ။ဟမ်ငိမ့်ခံနေမှာထွက်ပြေးမှာသူအဖေကန်တာခံရဘူးတဲ့နဲ့တူတယ်အေးလာကန်လို့ကတော့ဟေးပြန်ကန်မှာဆိုတော့လေလုံးမရအောင်ဒါမျိုးလာကန်လို့ရှင်ထွက်ပေးမယ်လို့ပြောအောင်ကို့မောင်လေးကလာကန်ရောကို့ဆုံးမရမယ်လူကလာကန်ရောဒါသားတို့သမီးတို့မြင်သာအောင်ဥပမာနဲ့ပြောစကားပြောတဲ့အခါမှာဘုံမုံတို့စာပြီးမှာတော့ရှိတယ်ပညာရှိစကားဟာဥပမာနဲ့သွားတယ်တချို့စကားကဒီတိုင်းပုံမပေါ်ရင်ဥပမာနဲ့ပုံပေါ်တချို့စကားကဒီတိုင်းအတိပ္ပယ်မပေါ့ရင်ဥပမာလေးထည့်ပေါ်မှာအတိပ္ပယ်ပေါ့တယ်တချို့စကားကဒီတိုင်းနားထောင်ရုံဒီတိုင်းပြောကြရုံနဲ့မရှင်းလင်းဘူးဆိုရင်ဥပမာလေးထည့်ပြီးမှအတိပ္ပယ်ရှင်းလင်းတယ်ဒါဥပမာပေးပြောလိုက်တာပဲဒါမြင့်စကားအတတ်ပညာဆိုတာပုံသေးကားချက်သင်လို့ကတော့မရဘူးဒါမြင့်မသင်ရဘူးလားဆိုတော့လည်းသင်ရမှာအခုပြောလိုက်တဲ့ပုံမှာမူတည်ပြီးတော့ခုနကပြန်တုံပြန်တဲ့မျက်နှာကို6ရောင်းနဲ့ကန်တာမျိုးပြောတယ်တကယ်လို့လူတစ်ယောက်ကကိုယ့်ကိုစကားနဲ့လာပြီးတော့ထိအောင်လုပ်ပြီးဆိုရင်မျက်နှာကို6ရောင်းနဲ့ထိသလိုမျိုးကိုယ့်စိတ်နှလုံးသားကိုထိအောင်လုပ်ပြီးဆိုရင်ကဲပြန်ကန်မလားငိမ့်ခံမလားပြန်ဆော်မလားစကားမှလည်းအဲ့လိုကွာသွားတယ်ဆိုပါစို့လူတစ်ယောက်ကကိုယ့်ကိုစကားနဲ့လာကန်ပြီးတဲ့အရာကြတော့ဖုံမောင်တားတို့သမီးတို့အရွယ်စကားတွေမပြောတတ်တော့ခက်သားပြန်လိုက်ချော့တာတွေမရှိဘူးလားရှိတယ်မဟုတ်လားစကားနဲ့ကိုကန်သွားတာပဲလေဘယ်ထိအောင်ကန်လိုက်တာရှင်ဘက်အမအသင်းနှလုံးထိအောင်ကန်လိုက်တာလေအေးဖုံမောင်မပြောတတ်ဘူးလေသူတို့မှပြောတတ်မှာလေခုနပြောလို့စကားအတတ်ပညာတွေအများကြီးရှိပါတယ်ဘာအဓိကကြားတယ်လေဖုံမောင်အဓိကကြားတာလေတားတို့သမီးတို့ပြောပြပါဆိုရင်စကားဆိုတာအတတ်ပညာပဲစကားအတတ်ပညာတတ်ဖို့မလွယ်ဘူး
အဲ့ဒီအတတ်ပညာကိုရှီမန်းလည်းသိရတယ်စိတ်လည်းစိတ်ဝင်စားရတယ်ကိုကိုတိုင်းစကားလည်းပြောတတ်ရမယ်နောက်ပြီးတော့စကားပြောတတ်တဲ့သူတဦးတယောက်ကြောင့်တဦးတယောက်ရဲ့စကားတခွန်းကြောင့်မငြင်းညမ်းတာတွေငြိမ်းချမ်းသွားတယ်မအောင်မြင်တာတွေအောင်မြင်သွားတယ်အဆင်မပြေတာတွေအဆင်ပြေသွားတယ်အဲ့ဒါလိုမျိုးလေးကိုစိတ်ထဲကတကယ်ယုံကြည်တကယ်သိပြီးတော့မှစိတ်ဝင်တစားနဲ့စကားပြောတိုင်းပြောတိုင်းကိုအကျိုးရှိအောင်တန်ဖိုးရှိအောင်စကားအတတ်ပညာတွေအသုံးချဖို့ကအဲ့ဒီစိတ်တက်ကအရေးကြီးဆုံးပဲစကားစိတ်ဝင်စားဖို့ပါပဲဟုတ်ပြီနော်ခုဖုံဖုံပြောတဲ့လက္ခဏာနဲ့နော်ဒီလိုလုပ်ပါလေသင်တန်းတစ်ခုအနေနဲ့ဒီလိုနှုတ်ပြီးတော့လိုက်ပြီးရှင်းပြတာထက်လက်တွေ့သားတို့သမီးတို့ဘယ်သူစကားထပြောမလဲဘာစကားပြောချင်တယ်လဲဖမုန်းနဲ့ပြောလဲရတယ်အချင်းချင်းပြောလဲရတယ်ဖမုန်းကစကားကိုဖြစ်စီချင်တာကအပြန်အလှန်ပြောရမယ်ပြောနိုင်ရတယ်နော်ဖမုန်းကိုထိအောင်ပြောနိုင်ရတယ်စိတ်ဆိုးစီချင်းစိတ်ဆိုးအောင်ပြောနိုင်ရတယ်ပျော်သွားစီချင်းပျော်အောင်ပြောနိုင်ရတယ်အဲ့ဒါလိုမျိုးလေးထိဖြစ်လာစီချင်တာဒါမှတကယ်လက်တွေ့လဲအသုံးချရင်းနဲ့လက်တွေ့လဲကိုဟာကိုတီးတီးဖမုန်းကဘလုံးသမားတွေတို့နိုင်ငံမှာဘလုံးသမားကောင်းတွေမထွက်ဘူးပြောဘယ်ထွက်မှာတော့တို့ရွာဘလုံးကွင်းမရှိတော့တို့ရက်ကွက်ကဘလုံးကွင်းမရှိတော့ဘူးမဟုတ်ဘူးနော်ဟိုအားတွေပြောတာမဟုတ်ဘူးနော်အဲ့တော့ဘလုံးကွင်းရှိမှဘလုံးကန်တဲ့သူတွေကဝါသနာပါတဲ့သူများပြီးတော့အဲဒီလိုတိုးတက်လာကြမှာလေဒီစကားအတတ်ပညာကျွမ်းကျင်လာဖို့အတွက်စကားပြောခွင်းဆိုတော့သိကြမှာမလို့အမြဲတမ်းတွေးနေတာတခုတော့ရှိတာပေါ့တငယ်ချင်းချင်းပေါင်းနေကြကတငယ်ချင်းစကားပြောခွင့်ပဲရှိမယ်လीလူကြီးတွေနဲ့ကြတော့လူကြီးတွေနဲ့စကားပြောခွင့်ရှိမယ်လीအဲအတိုက်ခံနဲ့ကြတော့အတိုက်ခံနဲ့စကားပြောခွင့်ရှိမယ်လीဟောပြောပွဲကြတော့ဟောပြောတာနဲ့စကားပြောခွင့်ရှိမယ်အဲ့လိုမျိုးလေးတော့ကြွားသွားတာပေါ့အဲ့တော့ဖုံဖုံကဒါတို့သမီးတို့ထဲကစကားထပြောစီခြင်းလေဘလို့ပြောခြင်းတော့လေပြောခြင်းတာပြောအဲ့ဒီပြောတဲ့ပုံမှာဖုံဖုံတို့ဆက်ပြီးတော့ဆွေးနွေးကြပြောကြဆိုကြရအောင်ကဘသူပြောမလဲဘုံတမီးက3ချက်ပြောချင်ပါတယ်ဘုံမေးလဲမေးချင်တာပါဘုံပထမတစ်ချက်ကတော့ဂျေဇုတင်စကားပြောတာနဲ့ပတ်သက်ပြီးတော့ပါဘုံတမီးတို့နိုင်ငံသားတိုင်းနဲ့ပြောတယ်ဆိုလဲဆိုလို့ရှိရင်ကိုကသူ့ကိုဂျေဇုတင်စရာတစ်ခုခုလုပ်ပေးလိုက်လို့ရှိရင်သူ့မှာဂျေဇုတင်စရာကိုပေါ့ဟိုကိုစိတ်ထဲမှာအာနာဖို့ကောင်းလာအောင်သူကစကားကိုစီကပတ်ကုန်းနဲ့သူဘလို့ဂျေဇုတင်နေဆိုတဲ့ဟာကိုသူ့ရင်ထဲမှာရှိရတဲ့အတိုင်းကိုပြောပြတတ်တယ်ဘုံဒါပေမဲ့တမိကြတာဖြစ်တာကကြတော့ကျေးဇူးတက်မှာလဲဆိုရဲစကားတခွန်းကလွဲလို့ရှင်အဲ့ဒီဟာကိုလှပအောင်စီကတကုံးမပြောတတ်ဘူးပုံမအဲ့ဒါအဲ့လိုမျိုးကိုတကယ်ကိုရင်ထဲမှာတကယ်ရှိတဲ့အကြောင်းကိုကျေးဇူးတင်စကားကိုဘလို့ပြောရမလဲဆိုတာပါပုံမဟုတ်ပြီအဲ့ဒါတစ်ချက်ကဲခဏထားအဲတာရုတမိတို့အားလုံးလည်းသိအောင်ပြောရင်ဟိုနေ့ကကိုရီးယားနိုင်ငံက16/18မိန်းကလေးဘော်လီဘောသင်းမြန်မာနိုင်ငံကဘော်လီဘောသင်းနဲ့လာရိုက်တယ်နေပြည်တော်မှာပေါ့လေသူရှုံသွားရှာတယ် homestay အနေနဲ့သူတို့အရွယ်သူတွေနဲ့နေချင်းတော့ဖုံဖုံကလည်းဩစတြေးလျမှာကြောင်းရှိတော့ရင်းနှီးနေတော့အဲ့ဒီသမီးအကြောင်းပြုပြီးတော့ဖုံဖုံကြောင်းမှာတဲကြတယ်ဖုံဖုံကအင်္ဂလန်နဲ့ရုရှားနဲ့ထွက်သွားပြီးသူတို့ပဲကြံခဲ့တာပေါ့အဲ့ဒီကအခက်ခဲကိုသူပြောတာပါပြောတော့ဂျေဇုတင်စကားပြောတော့မင်းဆိုတဲ့အခါမှာသူပြောသလိုပေါ့ဂျေဇုတင်ပါတယ်ပြောပြီးဘာကြောင့်ဂျေဇုတင်လဲဆိုတာမပြောနိုင်ကျေးဇူးတင်ပြီးရင်ကျေးဇူးတင်တဲ့အတွက်ကိုကဘာလီစကားတွေဆက်ပြောမယ်ဆိုတာလဲမပြောနိုင်ဒါကလွယ်လွယ်ပြောရင်တော့အတွေ့အကြုံမရှိလို့လို့ပြောရမှာဒီလိုပဲဟိုစကားအတတ်ပညာမှာဒါကကျေးဇူးတင်တာနဲ့ပတ်သက်ပြီးပြောတာလေဖုံဖုံကကြတော့အစကတော့ဖုံဖုံကိုယ်တိုင် open speech ပေးဖို့ပါပဲဒါပေမဲ့အဲ့ဒီအချိန်မှာဖုံဖုံကလေရင်ထွက်သွားပြီးတော့ကောင်းကင်မှာပဲရှိနေမှာဖုံဖုံကလာတာကိုนกคนเสะสกาပြောတာပေါ့ဟုတ်တယ်เนาะအဲ့ဒါပြောလိုက်တယ်เนาะใจတာอะดูกล้วยนกคนเสะสกาပြောมั้ยဆိုရင်သူတို့อยွယ်ติတယ်ดิသူတို့ဘောလီဘောလာကစားတယ်ติတယ်ดิအဲ့တော့ဖုံဖုံนกคนเสะสกาလေးအရင်ပြောပြမေးနိုင်တယ်ဒါလည်းပဲသားတို့သမီးတို့จုံวะมาအဲ့တော့ဖုံဖုံนกคนเสะสกามาบายี้ไล่တယ်ဆိုติดีလို့เอกันกวนยาတော့วนตาတယ်ဒါတစ်ချက်ဒီနေ့မှာပုံပေါ်အောင်ဗာလေးလိုက်တော့ဆိုတော့
အခုဖုံမုံကကိုယ်တိုင်ပြောခွင့်မရပါနဲ့ဒီစာလေးရေးပေးကြရတာဝန်တာတယ်စိတ်ထဲမှာကတော့ဒီအခမ်းအနားတက်နေတဲ့သူတွေပြုံးပျော်ရွှင်ဟုတ်ဟုတ်မဟုတ်အဲ့လိုရေးရတာပေါ့ပြုံးပျော်ရွှင်ပြီးတော့ပျော်ရွှင်နေကြမယ်ဆိုတာစိတ်ထဲကမြင်ရောင်းနေပါတယ်အဲဒါကဘာပြောတာလဲဆိုကိုကအဝေးမှာရောက်နေပြီမဲ့သူတို့နဲ့ကိုထိတွေ့နေတဲ့ပုံစံမျိုးဒါပြောရတယ်နောက်ခွန်ဆက်မှာပေါ့နောက်ပြီးတော့ဘာပြောလိုက်လဲလူငယ်တွေဖြစ်တဲ့အတွက်အလွန်ကျေးဇူးတင်တယ်။နောက်ဖုံဖုံအနေနဲ့ပြောရင်သာသနာ့ဘောင်မရောက်ခင်ထိဘောလုံးလဲကစားတယ်ဗောလီဘောလဲကစားတယ်ချင်းလဲခတ်တယ်ဘာလုပ်တယ်ညာလုပ်တယ်ဗောလီအဲ့ဒါတွေကစားတဲ့အထက်မှာအကြိုက်ဆုံးကတော့ဗောလီဘောကစားတဲ့ပညာပဲ။ကိုကိုတိုင်လဲဗောလီဘောကစားတယ်သူများတွေဗောလီဘောကစားရင်လဲလိုက်ကြည့်တယ်အားပေးတယ်။သူတို့လာတာဗောလီဘောဖွဲ့လေကိုအကြိုက်ဆုံးကဘောလုံးပါဆိုပြဿနာတဲ့ရော။အဲ့တော့ဒီသူကြုံနေတဲ့ပုံမှန်မူဒီကိုဘာလို့ point out လုပ်မလဲဘာလေးကိုဆွဲထုတ်မလဲလူငယ်ဆိုတာရယ်ပထမဦးဆုံးနှုတ်ခွန်းတဲ့စကားဆိုတာဒီနှုတ်ခွန်းဆက်ဖတ်နေတဲ့အချိန်မှာသူတို့ဖြစ်နေတဲ့အခြေအနေကိုတစ်ချက်ရေးတယ်ဖုံဖုံကနောက်တစ်ခုကသူတို့လူငယ်တွေဖြစ်လို့ဝန်တာတာတစ်ချက်ရေးတယ်နောက်တစ်ခုကသူတို့ကဗိုလ်လီဘောအားကစားသမားမို့လို့ကိုယ်အကြိုက်ဆုံးအားကစားကိုယ့်ရဲ့ favorite ပဲဗိုလ်လီဘောပါဆိုရင်ကြီးနဲ့တယ်နောက်ပြီးတော့လူငယ်တွေတိုင်းပြည်အတွက်အားကိုးစရာနိုင်ငံတိုင်းမှာလူငယ်တွေအရေးကြီးတယ်လို့ဒါလည်းတစ်ချက်ရေးတယ်နောက်တစ်ခုလူငယ်ချင်းလွတ်လွတ်လပ်လပ်နေကြတွေ့ကြပြောကြဖို့ရယ် Now ဒီလူငယ်ဖြစ်ရတာ ਨੇ ပတ်သက်ပြီးတော့အမှန်ကတော့လူဆိုတာနားထောင်နေတဲ့သူကကိုယ့်အကြောင်းပြောရင်ကိုယ့်အရွယ်ကိုအကောင်းဆုံးဖြစ်အောင်ပြောရင်သူတို့ကြည်နတ်တာပေါ့ကြည်နတ်တာပေါ့အဲ့ဒါလေးကိုဘုံကရေးရင်း ਨੇ အစတုန်းကတော့ကဘာရွာဆိုတာစာရဲပေထဲမှာပဲကြာဘူးမြင်ဘူးတယ်ပေါ့အခုဒီเจ้าမှာဒီအဖွဲတွေရောက်လာပြီးတော့ဒီလိုနေကြတာဟာဒါကဘာရွာပဲအိနီနာချင်းပဲတနည်းပြောပါဆိုရင်ကဘာရွာကြီးထဲမှာဟိုအင်းကဒီအိအလေလာနေတာဆွေမျိုးသားချင်းအလေလာတယ်လို့ပဲဒီကဆွေမျိုးသားချင်းနေကိုညီကိုမောင်နှမတွေပြန်ဆုံပြီးပျော်နေကြတာကိုဝန်တာတဲ့အကြောင်းဒီစာဖတ်နေတဲ့အချိန်မှာပဲဖုံဖုံကဘန်ကောက်ကနေပြီးတော့အင်္ဂလန်လန်ဒန်ကိုတွားနေတဲ့လေရင်ပေါ်ကနေလှမ်းကြည့်နေပါမယ်ဆိုတော့ဖုံဖုံအဲ့လိုရေးပစ်လိုက်ဒါနှုတ်ခွန်းဆက်စကားပေါ့ကိုကသူတို့စီကိုစိတ်ရောက်တယ်လို့သူတို့စိတ်ကိုလည်းကိုကိုဘာဖြစ်လဲရောက်စေတာပေါ့ဘာပြောပြောသူတို့ဒါဒီကလင်းစည်းဘူးတဲ့သူကြီးပဲလေကမ္ဘာမြေပုံမြင်ဘူးတဲ့သူကြီးပဲအဲ့တော့ဘန်ကောက်ကနေလန်ဒန်ဟီထရူးကိုသွားနေတဲ့အချိန်အဲ့ဒီလေရင်ပေါ်ကနေလှမ်းပြီးတော့အာယုံပြုတ်ကြည့်နေပါတယ်ဆိုရင်သူတို့ကလေရင်ပေါ်ရောက်လာမှာလေဒါနှုတ်ခွန်းဆက်စကားဟိုသမီးမိတာတော့ဂျေဇုတင်စကားပေါ့လေနှုတ်ခွန်းဆက်စကားပြောမယ်ဆိုရင်လည်းပဲအခြေအနေတွေကိုကြည့်ပြီးတော့ဘာပြောရမလဲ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 ဆိုတာနှုတ်ထုတ်ပြီးပြောရတာမျိုးမဟုတ်ဘူးနော်ကိုယ်စိတ်ထဲကနေကိုယ့်ဟာကိုသိထားရတာတစ်ခုတစ်ခုလေးဘာပြောပြောကြည်နတ်မှာမဟုတ်ဒါမြေဂျေဇုတင်စကားပြောကြစို့ဂျေဇုတင်စကားပြောတော့ဆိုတိဂျေဇုတင်ကြောင့်ပြောရမယ်ဟန်ရောပန်ရောစကလုံးအသုံးအနှုံးရောဟာတကယ်ကိုဂျေဇုတင်စကားဖြစ်ရမယ်စကားနဲ့ပြောမှာဟုတ်စာနဲ့ရင်းနဲ့စာပေါ့လေစကားနဲ့ပြောရင်တော့အာဂျေဇုတင်ပါတယ်အလုံးမဲဂျေဇုတင်ပါတယ်ဝမ်းမြောက်ဝမ်းသာဂျေဇုတင်ပါတယ်ဘာညာပေါ့လေအဲ့လိုဂျေဇုတင်တာပါဘာကြောင့်ဂျေဇုတင်နေဆိုတာပါအမေဘာကြောင့်ဂျေဇုတင်ဂျေဇုတင်နေဆိုတာနှုတ်ခွန်းဆက်စကားကဘာမှမသိခင်ကပြောတဲ့စကားဂျေဇုတင်စကားကြတော့ဆက်ဆံပြောဆိုပြီးတော့မှနောက်ပိုင်းနောက်ဆုံးဏိဂုံးပိတ်မှာပြောတဲ့စကားဟုတ်တယ်နော်အဲ့ဒါထုံးစံမယ်နောက်ဆုံးဏိဂုံးပိတ်မှာပြောတဲ့စကားကိုဒီအဲမှာ participate လုပ်ထားတယ်ကိုကိုတိုင်းပါဝင်ထားတယ်ဆိုရင်အဲ့ဒီပါဝင်ကလေးကကျေးဇူးတင်စကားပြောဖို့ရာအတွက်အချက်တွေကိုကစုံပြီးသားကြုံပြီးသားအဲ့ဒီအချက်တစ်ခုကြုံတစ်ခုနှစ်ခုကြုံတစ်ခုသုံးခုကြုံသုံးခုပေါ်ထည့်ကိုထည့်ရမယ်များလုံးအကြည့်တော့လည်းမကောင်းဘူးနောက်ပြီးတော့ကျေးဇူးတင်စကားရဲ့နောက်ဆုံးအဖြေရလက်ထည့်ပေးရမယ်အခုဒီပွဲမှာဒီလိုလာတယ်ဒီလိုကြုံရတယ်ဒီလိုလောက်ကြတယ်ကျေးဇူးတင်တယ်ဟုတ်ပြီပြောပြီပြီသူတို့မမရဖြစ်မယ်ကိုတယောက်တည်းမမရဖြစ်မယ်ဟာလည်းပြောရမယ်သူတို့နဲ့သူတို့ကိုယ်တိုင်မှာမမရဖြစ်မယ်ဟာလည်းပြောရမယ်အဲ့ကြတော့ဘာဖြစ်သွားတော့ဆိုတော့ကိုကိုတိုင်ကဒီပွဲကြီးကိုစိတ်ဝင်စားမှဒါကပြောလို့ရမှာအဲ့တော့ကိုစိတ်ဝင်စားတာကိုသူတို့သိသွားလိမ့်မယ်ဒါကိုအတွက်ကကျေးဇူးတင်စကားပြောတဲ့လိုအပ်တဲ့အချက်တွေပဲဆိုတော့ပွဲတစ်ပွဲလုပ်ပြီးဆိုတော့နောက်လေပြန်ဆုံတွေ့ကြပါစို့ဆိုတဲ့စကားလုံးကပါမှာလေဘလောက်ပဲဒီပွဲကြီးကအဆင်မပြေတက်ကြတက်ကြနောက်လေဘာပြောပြောဒီလိုဆုံရပါအောင်ဆိုတာပါမယ်အဲ့ဆုံရမယ့်ဟာ ਨੇ ပတ်သက်ပြီးတော့လေ
ဘယ်မှာဆုံမဲ့ဘယ်နေရာဆုံမဲ့ဘယ်တော့ဆုံမဲ့ဘယ်အကြောင်းအရာနဲ့ဆုံမဲ့ဆိုတာထဲတင်တဲ့လောက်ကလေးထည့်ပေးရတယ်အကြံပြင်းကတော့အဲ့ဒါလိုမျိုးတော့ဟိုပြောနိုင်ရမှာပေါ့လေအဲ့ဒါကလည်းဒီလုပ်ငန်းတစ်ခုလုပ်တယ်အခုဒါတာဖုံဖုံတို့ဒီမှာစကားအတတ်ပညာပြောတယ်သင်တန်းပေးတယ်ဆိုတော့ဖုံဖုံကဘင်းရင်ဂျေဇုတင်စကားပြောမယ်ဆိုပါလို့ဒါမှမဟုတ်တားတို့သမီးတို့ကဂျေဇုတင်စကားပြောမယ်ဆိုပါလို့အဲ့ဒီအချက်ဒီပါမှာ၃ချက်ဂျေဇုတင်တဲ့စကားလုံးလာမယ်ပြည့်စုံပါမယ်ဂျေဇုတင်ရတဲ့အကြောင်းရင်းတွေပါရမယ်နောက်လဲစုံဖို့ရအတွက်ဒီကိစ္စမျိုးကအပြီးပြတ်အာသင်တန်းပြီးဆုံးပါပြီဆိုတော့ဒီသင်တန်းနဲ့မဟုတ်ရင်နောက်သင်တန်းနဲ့စုံအောင်မယ်ဆိုတဲ့ဟာမျိုးစုံရင်တဲ့ဆန္ဒမျိုးတွေအဲ့အဲ့ဒါလေးတွေပြောရမယ်ဟုတ်ပလားကဲဖုံဖုံခုပြောတာနဲ့ပတ်သက်ပြီးလိုအပ်တာရှိရင်ဖြည့်ပေးကြပါဦးကဲဘာတွေများထည့်ကြညာသေးတော့ပို့တာရှိရင်နှုတ်ပေးကြပါဦးဒါကကျေးဇူးတင်စကားပြောတာကိုသင်ပေးနေရင်လည်းစကားအတတ်ပညာကိုပြောပေးတာတကယ်ပရိသတ်နဲ့ပြောတဲ့အခါမှာဟုတ်သည်ဖြစ်စေမဟုတ်သည်ဖြစ်စေဒီလိုပြီးပြီးတော့သုံးတာမဟုတ်ဘူးဖုံဖုံကကိုယ်စိတ်ရင်းကိုကကိုပြောတဲ့စကားဟာပူတာရှိရင်နှုတ်ပေးဖို့လိုတာရှိရင်ဖြည့်ပေးဖို့လို့ပရိသတ်စီကနားထောင်တဲ့သူစီကခံယူနိုင်တဲ့စိတ်မျိုးမျိုးရမယ်နောက်ကိုကိုတိုင်းကိုကလည်းပဲငါပြောတာဗာလေးပို့သွားလေအပြောတဲ့အခါမှာဘာလေးများလိုသွားတယ်လေအဲ့ဒါနောက်ကနေအမြဲကပ်ပြီးတော့ဘာလို့ပါနေရလဲအသိဉာဏ်ပေါ့လေအဲ့ဒီအသိဉာဏ်လေးကနောက်ကနေကပ်ပါနေရတယ်အဲအဲ့ဒီအတွက်ဖုံဖုံကပြောလိုက်တာဟာကိုကသင်တန်းဆရာပဲကိုကဆရာတော်ပဲတတို့သမီးတို့ကသင်တန်းသားသင်တန်းသူတွေပဲအတပည့်တွေပဲဟာပူတာလေးပြောပါလိုတာလေးပြောပါဆိုဘယ်ပြောရှိစရာဘယ်ရှိမှာတုန်းဖုံဖုံပြောတာလိုတယ်လည်းမရှိဘူးပူတယ်လည်းမရှိဘူးမဟုတ်ဘူးမဟုတ်ဘူးရှိသည်ဖြစ်စေမရှိသည်ဖြစ်စေကိုကဟိုဒီလိုတာပို့တာဆိုတာလေးကိုသိကျင်တဲ့စိတ်ကလေးထည့်ပြီးပြောရတယ်တကယ်စကားအတတ်ပညာဒီအတတ်ပညာမှမဟုတ်ပါဘူးဘယ်အတတ်ပညာဖြစ်ဖြစ်အသိဉာဏ်ပိုင်းရောက်သွားတယ်အသိဉာဏ်ဆိုင်သွားတယ်ဒီအသိဉာဏ်ရှိတဲ့စိတ်ထားနှလုံးသားနဲ့ပြောရင်ဒီဒါအတန်ပိုးကြီးပါတယ်ဟုတ်ပလားဒီနေ့မှာတော့စကားအတတ်ပညာဆိုတဲ့သင်တန်းစီစဉ်ကနေပြီးတော့ဆရာတော်ရဲ့ပြောကြားချက်တွေထဲမှာကျွန်တော်တို့အတွက်အကြောင်းအရာတော်တော်များများကဘုဒ္ဓတာဖြစ်ဖော်ပြီးပါဝင်သွားပါတယ်။ဘာကြောင့်လဲဆိုတော့တခါတည်းမှာကျွန်တော်တို့သတိမထားမိတတ်တဲ့ပုံစံမျိုးနဲ့ကျွန်တော်တို့ပြောဆိုတဲ့အခါမှာတစ်ဖက်လူကနားမဝင်သွားတာမျိုးတခါတည်းမှာကျွန်တော်တို့ကစိတ်ထဲမှာရှိတဲ့အတိုင်းပြောလိုက်တဲ့အခါမှာတစ်ဖက်လူအတွက်အဆင်မပြေဖြစ်သွားတတ်တာမျိုးကျွန်တော်အခုတော့တော်တော်လေးကွဲကွဲပြားပြားတည်ခွင့်ရခဲ့ပါပြီ။ဒါဒီအားလုံးဟာကျွန်တော်ရှေ့ဆက်ပြီးတော့ရှောင်းလန်းရမယ့်ဘဝခရီးလမ်းရှောင်းလန်းမှုတွေမှာစကားပြောဆိုမှုတွေမှာတော်တော်လေးသတိထားမယ့်အချက်တွေဖြစ်ပါတယ်ခင်ဗျာ။ဒါကြောင့်စကားအရာမှာလိမ္မာကျွမ်းကျင်မှုကိုစကားတက်ပညာဆိုတဲ့သင်တန်းစီစဉ်ကနေစွန့်နေပြီးတော့အတင်းဆက်ပေးနေရခြင်းဖြစ်ပါတယ်။ဒီနေ့မှာကျွန်တော်တို့ဘုဒ္ဓတအကြောင်းအရာတွေတော်တော်များများရရှိလိုက်တယ်လို့ပဲနောက်ထပ်ဆက်လက်ထုတ်လွှင့်တင်ဆက်ပေးမယ့်စကားတက်ပညာဆိုတဲ့အစီအစဉ်မှာလည်းကျွန်တော်တို့တည်တဲ့အကြောင်းအရာတွေပုံမူပြီးတော့ပါဝင်လာအောင်ပါ။ဒါကြောင့်နောက်ထပ်အစီအစဉ်မှာပြည့်တဲ့အတူပြန်လည်ပြီးတော့စုံစည်းရင်းအတူတကွစွန့်နေကြကြပါစို့ခင်ဗျာ။